အားလုံးပဲမင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှတဖန်ပြန်နေကြိုဆိုပါရစေ။ကျမတို့အစီအစဉ်မစခင်မှာအရင်ဆုံးစာပြုဆုတောင်းကြပါစို့။ဒီနေ့ဒီနေ့ပြည့်စုံတဲ့မိမှုချတော်မူသောထာဝရဘုရားကိုရှင်ကျေးဇူးတော်ကိုထူးပင်ခြင်းမှာကျွန်တော်တို့ကိုတပတ်တာလုံးကဆောင်မယုံတမကခရရှင်ရဲ့ထမြောက်ရာဤဥပုဒ္ဒောနေ၌ခရရှင်ကပတ်တော်များကိုဖတ်ကြားတော်ခွင့်လေ့လာတော်ခွင့်ခရရှင်ကိုပြီးရတော်ခွင့်ပေးတဲ့အသက်ကြောင့်ကျေးဇူးတော်ကိုထူးပင်ခြင်းမှာကိုကျွန်တော်တို့ကိုဒီနာမချမ်းချင်းခရရှင်အရာထဲမှာမကောင်းသောအရာထဲမှာရွေးနှုတ်တော်မူလျက်ခရရှင်ရှိတော်၌သူဝင်ချင်းကြရတော်ခွင့်ကိုပေးတဲ့ကြောင့်ကျေးဇူးတော်ကိုထူးပင်ခြင်းမှာကျွန်တော်တို့ရဲ့တပတ်တာလုံးယူဆောင်လာတော့အပြစ်တစ်ခုစီတန်းခရရှင်ခွင့်လို့ပေးတော်မူလျက်ရှိတွေ့တော်ပြင်စီကြောပေးတော်မူပါအနောက်ရှတာစီမြောက်ဖယ်ရှားပေးတော်မူလျက်အစီအစဉ်စလက်ဆုံးထိကျွန်တော်တို့သူပါရှိတော်မူပါဒီကနေ့ကျွန်တော်တို့လေ့လာမဲ့ခရရှင်တင်ငန်းဆံများနှုတ်ကပတ်တော်များလည်းကောင်းချီးပေးတော်မူလျက်ကျွန်တော်တို့တတနာခရရှင်ဘုန်းတော်တင်ရှာဖို့ဖြစ်စေတော်မူပါအချိန်တိုင်းလုံးစုံတစ်ခုစီတိုင်းကိုခရရှင်လောတော်နဲ့ခါမှာတပါးသီးတော်တော်သခင်ရှိနာမပြုလို့ရသည်စွာဖြင့်ဆုတောင်းဆက်ကန်နိုင်ကြပါ၏အာမင်ဒီကျမတို့ဒီကနေ့လေ့လာမယ် Bible Study ရဲ့ခေါင်းစဉ်က original နော်အပြစ်ရဲ့ origin ဒါမှမဟုတ်ရင်အပြစ်ဆိုတာဘာလဲဆိုတဲ့အရာကိုကျမတို့လေ့လာသွားမှာဖြစ်တယ်အပြစ်ဆိုတဲ့အရာကကျမတို့သိတဲ့အတိုင်းပဲလူသားအလုံးကပြစ်သားဖြစ်တယ်ဒီအပြစ်ကဘယ်ကလာလဲဆိုတဲ့အရာကိုကျမတို့သိဖို့လိုအပ်တယ်အပြစ်ဆိုတာဘာလဲဆိုတော့ကျမတို့အရင်ဆုံးသိဖို့လိုအပ်တယ်အပြစ်ကိုမသိဘဲနဲ့ကျမတို့ကအပြစ်သားဖြစ်တယ်နော်အပြစ်ကဘယ်ကလာလဲဆိုတာကိုကျမတို့ဆက်လက်ပြီးမှလေ့လာဖို့ရန်အရင်ခက်ခဲမှာဖြစ်တယ်ဆိုတော့အဲ့ဒီအရာကိုလေ့လာဖို့ရန်ကျွန်တော်တို့ဘက်ကသိရမယ့်အချက်ကအပြစ်ဆိုတာဘာလဲအပြစ်ကတိယောခန်းကြီး3အပိုင်ငယ်လေးထဲမှာကျမ်းစာကကျွန်တော်တို့ကိုပြောထားပါတယ်တိယောအခန်းကြီး3အပိုင်ငယ်လေးထဲမှာအားလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်နော်တိယောအခန်းကြီး3ပိုင်ငယ်လေးထဲမှာကျမ်းစာကပြောထားတယ်ဒုစရိုက်ကိုပြုတော်သူမိတကပြည့်ညက်တော်ကိုလွန်ကျူး၏ဒုစရိုက်ဒီကပြည့်ညက်တော်ကိုလွန်ကျူးခြင်းဖြစ်တယ်အပြစ်ဆိုတဲ့အရာကဒုစရိုက်ဖြစ်တယ်ဒုစရိုက်ကကျမ်းစာကဘလို့ဖော်ပြထားလဲပြည့်ညက်တော်ကိုကျူးလွန်ခြင်းဖြစ်တယ်ပြည့်ညက်တော်ဆိုတာဘာပြည့်ညက်တော်လဲဖရာသခင်ရဲ့နှုတ်ကပတ်တော်ဖြစ်နေတင်းနဲ့ကျွန်ုပ်ကင်နေတဲ့နော်လက်ဆွဲနေတဲ့ဒီနှုတ်ကပတ်တော်ကဖရာသခင်ရဲ့ပြည့်ညက်တော်ဖြစ်တယ်ဒီပြည့်ညက်တော်ကိုလွန်ကျူးခြင်းကအပြစ်ဖြစ်တယ်ဘာကြောင့်ကျမ်းစာကဒီပြည့်ညက်တော်ကိုလွန်ကျူးခြင်းလို့ကျမ်းစာကဖော်ပြထားလဲဆိုတော့ဖရာသခင်ကအာဒံနဲ့ဧဝကိုပြည့်ညက်တော်ပေးထားတယ်ဘုရားသခင်ကလောကကြီးတစ်ခုလုံးကိုဖန်ဆင်းပြီးတဲ့အခါမှာအာဒံနဲ့ဧဝကိုမစားရဘူးဆိုတဲ့အတီးကိုဥယျာဉ်အလယ်မှာထားတယ်ဘုရားသခင်ကပြည့်ညက်ထားတယ်အဲ့ဒီအရာကိုကျွန်တော်ကြည့်ဖို့ရင်အတွက်ကပ္ပဦးကျမ်းကိုလမ်းရအောင်နော်ကပ္ပဦးကျမ်းခန်းကြီးနဲ့တစ်ကနေပြီးတော့မှ3ထဲကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာဘုရားသခင်ရဲ့နော်ပြည့်ညက်ထားတဲ့အရာကိုလူသားတွေကဖျက်ဆီးတယ်ဒီဖျက်ဆီးခြင်းအပြင်နားမထောင်ခြင်းအပြင်ဒုစရိုက်ဆိုတာရောက်ရှိလာတာဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဒီဒုစရိုက်ကဘုရားသခင်ရဲ့ပေးထားတဲ့ပြည့်ညက်တော်ကိုလွန်ကျူးခြင်းဖြစ်တယ်ဆိုပြီးတော့မှတိယောအခန်းကြီး3အပိုင်ငယ်၄ထဲမှာကျွန်တော်တို့ကိုကျမ်းစာကဖော်ပြထားတယ်တိယောအခန်းကြီး3အပိုင်ငယ်၄ထဲမှာဖော်ပြပြီးတော့မှအဲ့ဒီအရာကိုပို့ပြီးတော့မှသိချင်တယ်လေ့လာချင်တယ်ဆိုရင်ကပ္ပဦးကျမ်းခန်းကြီး1ကနေပြီးတော့မှ3ထဲကိုဖတ်ဖို့ရန်ကျွန်မတိုက်တွန်းနှုတ်ဆော်ချင်တယ်အားပေးချင်တယ်အေးအဲ့ဒီအရာမတွားခင်မှာကျွန်တော်တို့ကပ္ပဦးကျမ်းခန်းကြီးနဲ့ခန်းကြီးနဲ့ကိုကျွန်တော်ကြည့်ရအောင်နော်ကပ္ပဦးကျမ်းအခန်းကြီးနဲ့အပိုင်ငယ်ကိုရှစ်ကနေပြီးတော့မှကိုထဲမှာဘုရားသခင်ကကောင်းမကောင်းတည်ကျွန်းအပင်ရှိတယ်ဆိုတဲ့အရာကိုကျွန်တော်တို့ဖော်ပြထားတယ်အဲ့ဒီအသီးကိုစားတဲ့နေ့မှာအေကံအမှန်တေးရမယ်ဆိုတဲ့အရာကိုခန်းကြီးနဲ့အပိုင်ငယ်7ခုထဲမှာကျွန်တော်တွေ့ရတယ်ထိုပင်အသီးကိုကမစားရစားတော်နေ့အေကံအမှန်တေးရမည်ဟုလူကိုပြည့်ညတ်တော်မူစားတော်နေ့မှာအေကံအမှန်တေးရမယ်ဆိုတဲ့အရာကိုဘုရားသခင်ကပြည့်ညတ်ထားတာဖြစ်တယ်ဟုတ်ပြီနော်ကပ္ပဦးကျမ်းခန်းကြီးနဲ့အပိုင်ငယ်7ခုထဲမှာဘုရားသခင်ကမစားရဘူးစားတဲ့နေ့မှာအေကံအမှန်ဆိုတေကိုတေရမယ်စင်စစ်တေရမယ်ဆိုတဲ့အရာကိုဘုရားသခင်ကပြည့်ညတ်ထားတယ်လူတွေအဲ့ဒီအရာကိုနားထောင်လားနားမထောင်လားဆိုတဲ့အရာကိုအခန်းကြီး3ထဲမှာကျွန်တော်တွေ့ရတယ်အခန်းကြီး3နော်မိမကိုစာတန်ကလက်စားတဲ့အခါမှာစာတန်ဘယ်လိုပြောလဲဆိုတော့ဘုရားသခင်ပြောတာနဲ့ပြောင်းပြန်ပြောတယ်ဘယ်လိုပြောလဲကပ္ပဦးကျမ်းခန်းကြီး3အပိုင်ငယ်၄ထဲမှာငွေကလည်းတင်တို့သည်
can man tia mi mo no di can man tia mi mo so ya ဖျားသခင်ပြည့်ညတ်ထားတဲ့အတီးကိုစားရင်တရားမှာမဟုတ်ဘူးဖျားသခင်ကရှောက်ပြောတာနော်ဘာလို့အဲ့လိုပြောလဲဆိုတော့အဲ့ဒီအတီးကိုစားတဲ့နေ့မှာမျက်စိတွေပွင့်မယ်ဖျားလိုဖြစ်မယ်ပြီးတော့နော်ဖျားလိုတိလာမယ်အရာအလုံးကိုတိလာမယ်သူ့ရဲ့အပြစ်တွေကိုနော်စာတန်ကဖော်ပြထားတယ်ဆိုတော့ဒီကပ္ပဦးကျန်ခန်းကြီး3အပိုင်ငယ်၄ကိုကျွန်တော်တို့ကြည့်တဲ့အခါမှာငွေကလက်ဖြားတယ်ဒီလက်ဖြားခြင်းအဖြစ်ပြည့်ညက်တရားကလူစိတ်တဲ့ကိုရောက်ရှိလာတယ်နော်လူပြည့်ညက်တရားကဖရာသခင်ရဲ့ပြည့်ညက်တရားကလူတွေကနားမထောင်ပဲနဲ့လူစိတ်တဲ့ကိုရောက်ရှိလာတယ်အဲ့ဒါကအပြစ်ဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဒီအပြစ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဖရာသခင်ရဲ့တန့်ရှင်းခြင်းဘယ်လောက်ထိဖြစ်ကျွန်တော်တို့နော်အပြစ်ကြောင့်လူသားအလုံးအပြစ်ထဲရောက်ရှိပြီးတော့မှဖရာသခင်ရဲ့တန့်ရှင်းခြင်းဆိုရရကိုကျွန်တော်တွေ့ရတယ်အပြစ်ဆိုတဲ့အရာကပြည့်ညတ်တော်ကိုစန့်ကျင်တဲ့အရာဖြစ်တဲ့အပြင်ဘုရားသခင်ရဲ့တန့်ရှင်းခြင်းကိုနော်စော်ကားတာနဲ့အတူတူပါပဲထွမြောက်ရကျမ်းခန်းကြီး19ပိုင်ငယ်နေ့ထဲမှာကျွန်တော်ကြည့်တဲ့အခါမှာထွမြောက်ရကျမ်းခန်းကြီး19အပိုင်ငယ်နေ့ထဲမှာကျမ်းစာထဲမှာကျွန်တော်သခင်တို့ကိုရောတို့အိမ်တို့ဝင်၍တညလုံးနေကြပါ၏ခြေကိုဆေးကြပါ၏နည်းနည်းစောစောထား၍ကြွသွားကြပါ၏ဆိုလေကောင်းကင်တမန်တို့ကငါတို့တည်မဝင်တညလုံးလက်၌နေတော့မည်ဟုဆိုတော့ကြက်ကြက်သွေးဆောင်သောကြောင့်တဖန်လောတနေရာသို့ရောက်၍သူ၏အိမ်သို့ဝင်၏လောတလည်းသူတို့အဖို့ပွဲလုပ်၍တဆေးမပါသောမုတ်ကိုပေါင်းပြီးမှသူတို့ဒီစားကြ၏ဆိုပြီးတော့မှ Oh sorry ဘာလို့ကျန်ဝတ်ပြရကျန်ခန်းကြီး19ပိုင်ငယ်နဲ့တဖန်မောရှေယာထာဝရဘုရားကတင်ဒီဣတေလအမျိုးသားအပေါင်းတို့အားဆင့်ဆိုရမည်မှာတင်တို့၏ဘုရားသခင်ထာဝရဘုရားသည်တန့်ရှင်းသောကြောင့်တင်တို့လည်းတန့်ရှင်းရမည်ဘုရားသခင်ကတန့်ရှင်းတဲ့ဘုရားဖြစ်တဲ့အတွက်ကျွန်ုပ်တို့ကိုယ်တိုင်ကလည်းတန့်ရှင်းရမယ်ဒါပေမဲ့အပြစ်နော်ဘုရားသခင်လူသားတွေကိုဖန်ဆင်းတဲ့အခါမှာအရင်ကပြောထားသလိုပဲနော်အပြစ်နဲ့ဖန်ဆင်းတာမဟုတ်ဘူးသူတို့မှာအပြစ်မရှိဘူးဒါပေမဲ့ပြည့်ညတ်တော်တွေကိုသူတို့ချိုးဖောက်တဲ့အခါမှာအပြစ်ဆိုတဲ့ရက်ကဝင်လာပြီးတော့မှနော်ကျွန်ုပ်တို့အသက်တာမှာဘုရားသခင်ရဲ့တန့်ရှင်းခြင်းကဲ့သို့ကျွန်တော်တို့မှာတန့်ရှင်းခြင်းမရှိနိုင်တော့ဘူးဆိုတော့ဟေရှာယကလည်းနော်သူကပြောထားတယ်ဟေရှာယအနာဂတိကျမ်းအခန်းကြီး6အပိုင်ငယ်1ကနေ6ထဲမှာနော်ဟေရှာယကဘယ်လိုပြောထားလဲဆိုတော့သူကဘုရားသခင်နဲ့စကားပြောတဲ့အခါမှာဘုရားသခင်ကသူ့ရဲ့ဗျာဒိတ်ကျမ်းတွေကိုဟေရှာယကိုပြတဲ့အခါမှာဟေရှာယကသူ့ကိုသူဘယ်လောက်ထိအပြစ်များတယ်လဲဆိုတာကိုသူသိလာတယ်ဟေရှာယကကျွန်တော်တို့လူသားတွေကိုပုံဆောင်တာဖြစ်တယ်ဆိုတော့နော်ဟေရှာယအခန်းကြီး6ပိုင်ငယ်1ကနေ6ထဲမှာကျွန်မဖတ်ပြပါမယ်။ဩဇီမင်းကြီးအိဆာရောက်သောနှစ်တွင်ထာဝရဘုရားသည်အလွန်မြင့်မြတ်သောပလင်ပေါ်မှထိုင်တော်မူသည်ကိုငါမြင်၏။အဝတ်တော်သစားသည်ဗိမာန်တော်ကိုဖြည့်လေ၏။ကောင်းကင်တမန်တရက်တို့သည်ပလင်တော်တစ်ဖက်တစ်ချက်၌ရက်နေကြ။သူတို့သည်အတောင်9ခုစီရှိ၍အတောင်တစ်ခုကိုနှစ်ခုဖြင့်မျက်နှာကိုဖုံးလျက်အတောင်တစ်ခုဖြင့်ခြေတို့ကိုဖုံးလျက်အတောင်တစ်ခုဖြင့်ပြန်တက်ကြ၏။သူတို့ကလည်းကောင်းကင်ဘုရားအရှင်ထာဝရဘုရားသည်တန့်ရှင်းတော်မူ၏တန့်ရှင်းတော်မူ၏တန့်ရှင်းတော်မူ၏မြေကြီးလုံးသည်ဘုံတော်နှင့်ပြည့်လေဟုတပါးကိုတပါးကြွေးကြော်မွတ်ဆိုကြ၏ထို့သို့ကြွေးကြော်တန်ကြောင့်တကားတိုင်တို့သည်လှုပ်ရှား၍မိခွန်းနှင့်တိမ်လုံးပြည့်လေ၏ငါကလည်းငါ၌အမင်္ဂလာရှိ၏ငါအကျိုးနှင့်ရှိ၏အကြောင်းမူကားငါသည်ညစ်ညူးသောနှုတ်ခမ်းရှိလျက်ညစ်ညူးသောနှုတ်ခမ်းရှိသောလူမျိုးတို့တွင်နေလျက်နှင့်ကောင်းကင်ဘုရားအရှင်ထာဝရဘုရားတည်ဟူသောရှင်ဘုရင်ကိုကိုမျက်စိနှင့်မြင်လေပြီတကားဟုဆို၏ဟေရှာယကသူ့ကိုယ်သူဘယ်လောက်ထိအပြစ်များတယ်လဲဘုရားသခင်ကသူ့ကိုဗျာဒိတ်ကျမ်းနေပေးတဲ့အခါမှာဘုရားသခင်ရဲ့ဗျာဒိတ်အရာကိုသူမြင်ရတဲ့အခါမှာသူ့ကိုယ်သူဘယ်လောက်ထိအပြစ်များတယ်လဲဘယ်လောက်ထိညစ်ပတ်တယ်လဲညစ်ညူးတယ်လဲဆိုတာနော်သူ့ကိုယ်သူသိလာတယ်ဟေရှာယလိုမျိုးတကယ်ဘုရားသခင်အသုံးတော်ခံတော်သူကတောင်မှအဲ့လိုမျိုးပြောတယ်ဆိုရင်ကျွန်တော်တို့အသက်တာမှာရောဘယ်လောက်ထိနော်ညစ်ညူးတယ်လဲအဲ့ဒါကအပြစ်ဖြစ်တယ်ဒီအပြစ်ကြောင့်ဒီຢာတွေနော်မကောင်းတော့ညစ်ညူးခြင်း
အရာတွေအလုံးကဖြစ်ပေါ်လာတာဖြစ်တယ်ဆိုတော့ဖရာသခင်ကကျမတို့ကိုအခုနထွတ်မြောက်ရာကျမ်းအခန်းကြီး19အပိုင်ငယ်နှစ်ထဲမှာကျမတို့ကိုပြောထားတဲ့အတိုင်းပဲနော်ဖရာသခင်ကကျွန်တို့ကိုဘာဖြစ်စေခြင်းလဲဆိုတော့ဝိပုယကျမ်းပေါ့နော်ဝိပုယကျမ်းအခန်းကြီး19အပိုင်ငယ်နှစ်ထဲမှာကျမတို့ပြောထားသလိုပဲတန့်ရှင်းရမယ်ဆိုတော့ဒီအပြစ်ကြောင့်ကျမတို့ကဘယ်တော့မှမတန့်ရှင်းနိုင်တော့ဘူးဘုရားသခင်ကကျွန်တို့ကိုနော်ဒီအပြစ်ကနေပြီးတော့မှဝေးကွာပြီးတော့မှတန့်ရှင်းဖို့ရင်ကျွန်တော်တို့လိုအပ်တယ်လိုဆန္ဒရှိတယ်ဘာကြောင့်လဲကျွန်တော်တို့ကသူ့ရဲ့သားသမီးတွေဖြစ်တယ်တို့တော်ညာလဲပဲအာဒန်နဲ့အေဝါအပြစ်တော့ကြောင့်ကျမတို့ကဘုရားသခင်နဲ့ဝေးကွာတယ်ဝေးကွာသွားတော်ညာလဲပဲကဘာဥစကတဲ့မှာဘုရားသခင်ကတင်ရှင်ကိုကျွန်တော်တို့ကိုပေးထားတယ်အဲ့တော့ခန်းကြီး19ပိုင်ငယ်နှစ်ထဲမှာဘုရားသခင်ကတန့်ရှင်းတယ်တန့်ရှင်းတာတော့မှတစ်ခါတည်းမဟုတ်ဘူး3ကြိမ်တိုင်အောင်တန့်ရှင်းတဲ့ဘုရားဖြစ်တယ်ဆိုတော့ဒီအပြစ်ကဘုရားသခင်ချမှတ်ထားတဲ့ပြည့်ညတ်တော်တွေကိုနော်ကြော်လွန်တယ်ဘုရားသခင်ချမှတ်ထားတဲ့အပြစ်တွေဘုရားသခင်ချမှတ်ထားတဲ့ပြည့်ညတ်တော်တွေကိုကြော်လွန်တဲ့အခါမှာအပြစ်ဆိုတဲ့အရာကဖြစ်ပေါ်လာတယ်ဆိုတော့ယောမအခန်းကြီး3ပိုင်ငယ်23ထဲမှာနော်ရှင်ပေါလုကကျွန်တော်တို့ကိုပြောထားလဲဆိုတော့အပြစ်ရဲ့ဒီအပြစ်ကြောင့်ကျမတို့အားလုံးကကျွန်တော်တို့အားလုံးကဘုရားသခင်ရဲ့ဘုန်းတော်ကိုတကယ်ကိုနော်ရှုံချရအတီးဖြစ်ကြတာဖြစ်တယ်ဆိုတော့ခန်းကြီးယောမခန်းကြီး3ပိုင်ငယ်23ထဲမှာအဘယ်တို့နည်းဟုမူကားလူအပေါင်းတို့သည်ဒုစရိုက်ကိုပြေ၍ဒုစရိုက်ဆိုတာအပြစ်ကိုဆိုလိုတာဖြစ်တယ်ဒုစရိုက်ကိုပြေဘုရားသခင်ရှေ့တော်နဲ့အတီးဖြစ်ကြပြီဘုရားသခင်ရှေ့မှာသူတို့ကနော်အတီးပြတ်ကြပြီဘုရားရဲ့ဘုန်းတော်ကိုနော်ရှုံချကြပြီဘုရားရဲ့နာမမထင်ရှားတော့ဘူးဒီအပြစ်ကြောင့်အဲ့တော့ဒီအပြစ်ကဘယ်ရလာလဲဆိုတော့ကျွန်တော်တို့စဉ်းစားရတော့မယ်အာဒန်နဲ့အေဝါကနေလာတာလားဒါမှမဟုတ်ဘယ်ကနေလာတာလဲဆိုရအောင်ကျွန်တော်တို့နော်မိဟုံထုတ်စားဖြစ်လာတယ်အဲ့တော့ဒီအပြစ်ကဘယ်ရလာတယ်လဲဆိုရအရာကိုကျွန်တော်တို့တကယ်ကျမ်းစာအရလိလာကြည့်တဲ့အခါမှာတချို့သောသူတွေကအာဒန်နဲ့အေဝါနေလာတယ်ဆိုပြီးတော့မှထင်ကြတယ်တကယ်တော့အပြစ်ရဲ့အခြေခံအပြစ်ရဲ့အရင်ကအာဒန်နဲ့အေဝါနေလာတာမဟုတ်ပါဘူးเนาะအဲ့လိုပြောလို့လေအာဒန်နဲ့အေဝါအပြစ်မရှိဘူးလို့ပြောတာမဟုတ်ဘူးเนาะသူတို့ကစာတန်ရဲ့လိန်နဲ့လက်ဖြားခြင်းအဲမှာကြားရောက်ပြီးတော့မှဖရာသခင်ပြည့်ညတ်ထားတဲ့အရာကိုချိုးဖောက်တယ်ဟုတ်ပြီเนาะဆိုတော့ဒီအပြစ်ကအာဒန်နဲ့အေဝါကိုလိန်နဲ့လက်ဖြားတယ်ဆိုတဲ့အရာကဘာတူလဲစာတန်ဖြစ်နေတယ်အဲ့ဒီစာတန်ကဘာတူလဲအပြစ်ရဲ့အခြေခံဖြစ်တယ်အပြစ်ရဲ့ဖခင်ဖြစ်တယ်သူကပထမဆုံးတစ်ချိန်ဘုရားသခင်ရဲ့ပြည့်ညတ်ဘုရားသခင်ချမှတ်ထားတဲ့အရာကိုကျူးလွန်ပြီးတော့မှသူ့ကြောင့်နော်အပြစ်ဆိုတာလောကကိုရောက်ရှိလာတာဖြစ်တယ်ဆိုတော့ဒီအပြစ်ရဲ့အခြေခံကအာဒန်နဲ့ယောမဟုတ်ပါဘူးစာတန်ဖြစ်တယ်လူစီဖာလို့ခေါ်တဲ့နတ်နဲ့သားမိုးတောက်ကျဲဖြစ်တယ်သူကနေပြီးတော့မှအပြစ်ဆိုတာရောက်ရှိလာတာဖြစ်တယ်တိယောအခန်းကြီး3ပိုင်ငယ်8ထဲမှာဒီစာတန်ကအပြစ်တကာတို့ရဲ့အရင်အမြစ်ဖြစ်တယ်ဆိုတဲ့အရာကိုကျွန်ုပ်တို့ကိုတိယောအခန်းကြီး3အပိုင်ငယ်8ထဲမှာကျမ်းစာကဖော်ပြထားပါတယ်ဒီမှာဖတ်ပြပါမယ်တိယောအခန်းကြီး3ပိုင်ငယ်8ထဲမှာမာနတိရှေးဥစွာမှစ၍ဒုစရိုက်ကိုပြုသောသူဖြစ်သောကြောင့်အချင်းသူသည်ဒုစရိုက်ကိုပြု၏ထိုသူသည်မာနနှင့်ဆိုင်၏မာနအမှုတို့ကိုပယ်ဖြတ်ခြင်းကဘုရားသခင်သားတော်သည်ထင်ရှားပေါ်ထွန်းတော်မူ၏မာနသည်ရှေးဥစွာမှစ၍တကယ်ကဘာကြီးအစကတည်းကဘာကြီးမစခင်ကတည်းကမာနကအပြစ်ထဲကိုရောက်ရှိသွားတာဖြစ်တယ်သူ့ရဲ့အပြစ်တွေကဘာလဲဆိုတော့ကျွန်တော်တို့ဟေရှာယအနာဂတိကျမ်းခန်းကြီး7ပိုင်ငယ်ခန်းကြီး14အပိုင်ငယ်7ကနေ14ဒီထဲမှာကျွန်တော်ဟေရှာယရဲ့sorry ဟေရှာယတာပြုတ်ကုန်စာတန်ရဲ့ပေါ့နော်နက်နက်သားမိုးတောက်ချေအပြစ်ကိုကျွန်တော်တွေ့ရတယ်ဟေရှာယခန်းကြီး14တချို့လူတွေလည်းသိပြီးသားဖြစ်လောက်တယ်နော်ဟေရှာယခန်းကြီး14ပိုင်ငယ်7ကနေ14ဒီယာကစာတန်ရဲ့ဒုစရိုက်အပြစ်ပထမဆုံးလုပ်တဲ့အပြစ်ကဟေရှာယခန်းကြီး14ပိုင်ငယ်7ထဲမှာကျွန်တော်တွေ့ရတယ်ကျွန်မဖတ်ပြပါမယ်အိုးနက်နက်သားမိုးတောက်ချေတင်တီကောင်းကင်ကကြလေပြီးတကားအပြစ်ပြည်တို့ကိုနှိပ်စက်သောတင်တီမြေတိုင်အောင်ခုတ်လဲခြင်းကိုခံရလေပြီးတကားတင်ကလည်းကောင်းကင်ပေါ်သို့ငါတက်မည်ဖျားသခင်ကျဲတို့အပေါ်မှာငါပလင်ကိုငါချီးနှောက်မည်မြောက်မျက်နှာဖက်ဗျာဒိတ်တော်တောင်ပေါ်မှာငါထိုင်မည်
မိုးတိမ်တိုက်မိုးတိမ်ထက်ပေါ်သို့ငါတက်မည်အမြင့်ဆုံးသောဖျားကဲ့သို့ငါနေမည်ဟုစိတ်အကြံရှိလေပြီသို့တော်လဲတင်ဒီမရဏနိုင်ငံတင်းချိုင်းထဲသို့နှိမ်ချခြင်းကိုခံရလေပြီဆိုပြီးတော့မှဟေရှာယခန်းကြီး14ပိုင်ငယ်7ကနေပြီးမှ15ထိထဲမှာကျွန်တော်တွေ့ရတယ်အဲ့တော့ဒီကျမ်းပိုက်ကိုကျွန်မအခုနဖတ်တဲ့အခါမှာအထူးသဖြင့်ဘာကိုတတိထားမိလဲကျွန်တော်တတိထားမိတဲ့အရာတစ်ခုတော့ရှိတယ်နော်အဲ့ဒီ7ကနေ14ထိထဲမှာအထူးသဖြင့်ငါဆိုတဲ့အရာငါဟာတာမှာပါတယ်ငါလို့ပြောတဲ့အခါမှာနော်စာတန်ရဲ့အပြစ်ဖြစ်တယ်စာတန်ကဘုရားသခင်ချမှတ်ထားတဲ့နေရာမှာတကယ်တော့သူ့ရဲ့နာမည်ကစာတန်မဟုတ်သေးဘူးအဲ့နော်အပြစ်မလုပ်ခင်မှာသူ့ရဲ့နာမည်ကလူစီဖာလို့ခေါ်တဲ့နတ်သားမိုးတောက်ကျယ်ဖြစ်တယ်သူကဘုရားသခင်ရဲ့နော်ကောင်းကင်တမန်ခေါင်းဆောင်တူဖြစ်တယ်ဘုရားသခင်တကယ်အယုံကြည်ရတော့သူဒါပေမဲ့သူကဘုရားသခင်ပေးထားတဲ့နေရာတက်ပို့ပြီးတော့မှကြုံလွန်တဲ့နေရာကိုလိုချင်တယ်ဘုရားနေရာကိုရချင်အဲ့ကြောင့်မို့သူကဘာပြောလဲငါနော်ငါဒီတက်မီနော်ငါဒီကကောင်းကင်ပေါ်သို့တက်မီငါဒီငါပလင်ကိုငါချီးမြှောက်မီသူ့ကိုကိုးကွယ်စေခြင်းနဲ့ပြီးတော့အမြင့်ဆုံးသောဘုရားကဲ့သို့ငါနေမီနော်ကျဲတို့အပေါ်မှာငါပလင်ကိုငါချီးမြှောက်မီဟုတ်ပြီနော်ဆိုပြီးတော့ငါဟာကျွန်တော်တွေ့ရတယ်သူကသူ့ရဲ့နာမည်သူ့ရဲ့ဂုဏ်ရှိန်သူ့ကိုချီးမွမ်းခြင်းနဲ့သူ့ကိုချီးမွမ်းစေခြင်းနဲ့သူ့ကိုကိုးကွယ်စေခြင်းနဲ့ဆိုတော့မာနရှိတာတဲ့အခါမှာအပြစ်ဆိုတာဘုရားသခင်နဲ့ကြော်လွန်ခြင်းနဲ့အဖြစ်ဘုရားသခင်စကားကိုနားမထောင်ဘဲနဲ့သူကဘုရားဖြစ်ခြင်းနဲ့နော်အရာကြောင့်အပြစ်ဆိုတာရောက်ရှိလာတာဖြစ်တယ်နော်ဒီအပြစ်ကဒုစရိုက်ဖြစ်တယ်ဆိုတော့မာနကကောင်းကင်မှာဘုရားသခင်တကယ်တော့ချထားတဲ့နေရာမှာ तू တကယ်နေချာနေဘုရားရဲ့အမှုတော်ကိုဆောင်ပါမဖြစ်ဘူးဒါပေမဲ့ဘုရားရဲ့နေရာကိုလိုချင်တဲ့အတွက်ကြောင့်ဘုရားသခင်ကသူ့ကိုနော်ကောင်းကင်ကနေပြီးတော့နင်ချတယ်နင်ချပြီးတော့မှသူကစာအာဒနဲ့ဧဝကိုလှည့်ဖျားတယ်ဧဝကိုလှည့်ဖျားတယ်နော်ဧဝကလည်းစာတန်ရဲ့လှည့်ဖျားခြင်းထဲမှာကြာရောက်ပြီးတော့မှသူကအပြစ်ထဲရောက်ရှိလာတယ်ဖြစ်တယ်ဒီအာဒနဲ့ဧဝအပြစ်ထဲရောက်ရှိခြင်းကြောင့်ကျွန်ုပ်တို့အားလုံးလည်းနော်ဒီအပြစ်ထဲကိုရောက်ရှိခြင်းဖြစ်တယ်ဆိုတော့အပြစ်ကဘာလဲဆိုတော့ဘုရားသခင်ရဲ့ဘုရားသခင်ရဲ့ပြည့်ညတ်ထားတဲ့ပြည့်ညတ်ချက်တွေကိုလွန်ကျူးခြင်းဖျက်ဆီးခြင်းဖြစ်တယ်ဟုတ်ပြီနော်ဒီအပြစ်ကဘယ်ကစလဲလူသားကြီးကစတာမဟုတ်ပါဘူးလူစီဖာလို့ခေါ်တဲ့နတ်သားမိုးတောက်ကျဲစီကနေစတာဖြစ်တယ်ဆိုတော့နော်ဒီနတ်သားမိုးတောက်ကျဲဆိုတဲ့အရာကကျမတို့ကျမ်းစာပြောလို့မှကျမတို့သိရတာဖြစ်တယ်ရှင်ပေတရုအခန်းကြီးနဲ့ပိုက်ငယ်လေးထဲမှာလည်းကျမတို့တွေ့ရတယ်နော်ရှင်ပေတရုအခန်းကြီးရှင်ပေတရုဒုတိယစာဆောင်အခန်းကြီးနဲ့ပိုက်ငယ်လေးထဲမှာကျမတို့ဘာကိုတွေ့ရတယ်လဲဆိုတော့အကြောင်းမူကားပြစ်မှားသောကောင်းကင်တမန်တို့ကိုဘုရားသခင်သည်နှမျောတော်မမူနော်ပြစ်မှားသောကောင်းကင်ဆိုတော့ကျမတို့သိရမှာတခုကစာတန်ကနော်လူစီဖာဆိုတဲ့နန်းနဲ့တာမိုးတောက်ကျဲကအပြစ်ထဲကိုရောက်ရှိတဲ့အခါမှာသူ့တယောက်တည်းအပြစ်ထဲကိုရောက်ရှိတာမဟုတ်ဘူးနော်သူနဲ့အပေါင်းအပါတခြားသောကောင်းကင်တမန်တွေကောင်းကင်တမန်၃ပုံတစ်ပုံကိုသူဒီလောကကိုသူနဲ့အတူပေါ့နော်အပြစ်ထဲကိုရောက်ရှိဖို့ရန်အတွက်၃ပုံတစ်ပုံသူခေါ်ဆောင်တော့အဲဒါကြောင့်မလို့နစ်ပေခန်းကြီးနဲ့အပိုင်ငယ်လေးထဲမှာကျွန်မဘာကိုတွေ့ရတယ်လဲဆိုတော့နစ်ပေအခန်းကြီးနဲ့အပိုင်ငယ်လေးထဲမှာအလုံးတွေ့ပြီဆိုရင်တူတူကဖတ်ရအောင်အကြောင်းမူကားပြစ်မှားသောကောင်းကင်တမန်တို့ကိုထာဝရဘုရားသခင်သည်နှမျောတော်မမူငရဲထဲသို့ချလိုက်ပြီးမှစစ်ကြောစီရင်ခြင်းအလို့ငါချုပ်ထား၍မောင်မိုက်တန်ကြိုးနှင့်ချီနှောင်တော်မူ၏နော်ပြစ်မှားသောကောင်းကင်တမန်ဆိုတာစာတန်နဲ့အတူဘုရားသခင်ရဲ့အရာကိုသူတို့ကစွန့်ပြီးတော့မှစာတန်နောက်ကိုလိုက်တယ်လူစီဖာနောက်ကိုလိုက်တဲ့သူတွေဖြစ်တယ်အဲ့တော့ကောင်းကင်တမန်တွေကအပြစ်လုပ်ပြီးဆိုသူတို့မှာကယ်တင်ခြင်းဆိုတာမရှိဘူး။နောင်တဆိုတာမရှိဘူး။သူတို့လုံရင်လုံတဲ့အတိုင်းသူတို့ခံရမှာဖြစ်တယ်။ဘာကြောင့်လဲကျွန်ုပ်တို့လူသားတွေကဲတော့မဟုတ်ဘူးသူတို့ကဘုရားသခင်ကတဦးချင်းစီတိုင်းကိုဖန်ဆင်းတာဖြစ်တယ်။ကျမတို့ကကြတော့တဦးချင်းစီတိုင်းကိုဖန်ဆင်းတာမဟုတ်ဘူး။အာဒန်နဲ့အေဝါနဲ့ဆင်းသက်လာတဲ့သူတွေဖြစ်တယ်။မျိုးဆက်တွေဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကကောင်းကင်တမန်တွေကိုဖန်ဆင်းတဲ့အခါမှာတကယ်ကျွန်ုပ်တို့လူသားတွေကဲတော့မဟုတ်ဘူး။ဆိုတော့နော်သူတို့မှာကယ်တင်ခြင်းဆိုတာမရှိဘူး။ဘုရားသခင်တနာခြင်းကုဏနဲ့သူတို့မကြုံရဘူးသူတို့အပြစ်လုပ်ရင်အပြစ်တိုင်းခံရမယ်ကောင်းတာလုပ်ရင်
သူတို့ဘုရားသခင်နဲ့နေမယ်ဆိုရင်ဘုရားသခင်ရဲ့နော်ကောင်းကင်ထဲမှာသူတို့ထာဝရဘုရားသခင်ဆန်စားမှာဖြစ်တယ်ဆိုတော့အဲ့ဒါကောင်းကင်တမန်နော်ဆိုတော့စာတန်နဲ့သူတို့လောကကိုကြာရှိရောက်ရှိလာပြီးတော့မှဘုရားသခင်ရဲ့ကျင့်ချင်းအမင်္ဂလာတို့ခံစားရမှာဖြစ်တယ်အဲ့တော့ဒီအရာတွေကိုကြည့်တဲ့အခါမှာအပြစ်ရဲ့အခြေခံနော်အပြစ်ရဲ့အရင်အပြစ်ဖြစ်လာခြင်းရဲ့အရင်အမြစ်ကဘာလဲဆိုတော့မာနဖြစ်တယ်မာနကအပြစ်ရဲ့မာနဆိုတာကဟိုစာတန်ကိုပြောတာမဟုတ်ဘူးမာနပေါ့နော်တကယ်မာနကဘုရားသခင်ရဲ့နော်ပြည့်ညတ်တော်ကိုချိုးဖောက်ဖို့ရန်အတွက်ဒီမာနကြီးခြင်းပေါ့နော်ဝါကြွားခြင်းအဲ့ဒါကဘုရားသခင်ပြည့်ညတ်တော်ကိုလွန်ကျူးခြင်းရဲ့အဓိကအရင်းမြစ်ဖြစ်တယ်ဆိုတော့စာတန်ကနော်ဘုရားသခင်တဲ့လွန်ကျူးခြင်းနဲ့စိတ်လွန်ကျူးခြင်းနဲ့စိတ်တွေရှိတဲ့အခါမှာဒီအရာကိုကျမ်းစာကဘယ်လိုဖော်ပြထားလဲဆိုတော့မာနဆိုတဲ့အရာကိုနဲ့ဖော်ပြထားတယ်အဲ့တော့ကျမတို့နော်မာနကြီးတဲ့အခါမှာကျမတို့ကိုပဲကျွန်တော်တို့တွေးတတ်ကြတယ်ဆိုတော့မနှိမ့်ချနိုင်တော့ဘူးကျမ်းစာထဲမှာဘုရားသခင်သက်တာကိုကြည့်တဲ့အခါမှာယေရှုသက်တာကိုကျွန်တော်တို့ကြည့်တဲ့အခါမှာနှိမ့်ချခြင်းသက်တာကိုပဲတွေ့ရတယ်မာနကြီးခြင်းသက်တာမတွေ့ရဘူးကဲဒါယေရှုဘုရားသာကျွန်တော်နော်မာနကြီးပြီးတော့နော်သူ့ကိုယ်သူတကယ်ဘုရားရဲ့သားလိုမျိုးနော်တကယ်မာနထားမယ်ဆိုရင်ရတယ်ဒါပေမဲ့ तू မထားဘူးဘာကြောင့်လဲ तू ကကျွန်တော်တို့ကိုချစ်ချင်းမေတ္တာရှိတဲ့အတွက်ကြောင့်ဖြစ်တယ်နော်ယေရှုသာကယ်၍မာနရှိပြီးတော့မှကျွန်တော်မကယ်တင်ဘူးဆိုရင်ကျွန်တော်တို့အားလုံးကယ်တင်ခြင်းရရှိမှာမဟုတ်ဘူးတိုးတော်ညာလည်းပဲသူ့ရဲ့နှိမ်ချခြင်းသူ့ရဲ့တကယ်စစ်မှန်တဲ့ဖျားဖြစ်ခြင်းအရာကိုကျွန်တော်တို့ကိုပြသတယ်နော်စာတန်ကဲ့သို့မဟုတ်ဘူး तू ကလူတွေအားလုံးသူ့ကိုကိုးကွယ်ခြင်းနဲ့လူတွေအားလုံးသူ့ကိုပဲနော်ဖျားကိုမေ့ပြီးတော့မှကိုယ်ဖန်ဆင်းတဲ့သူကိုမေ့ပြီးတော့မှသူ့ကိုပဲကိုးကွယ်စေခြင်းဆိုတော့ဖျားရဲ့အရာကိုစန့်ကျင်တဲ့အတွက်ကြောင့်ဒီမာနကြောင့်ဒီအရာအားလုံးဖြစ်ပေါ်လာတာဖြစ်တယ်နော်ယောဟန်ခန်းကြီး၈အပိုင်ငယ်44ထဲမှာကျမ်းစာကဘယ်လိုဖော်ပြထားလဲဆိုတော့ယောဟန်ခန်းကြီး၈အပိုင်ငယ်44ထဲမှာတင်တို့သည်တင်တို့၏အဘတီးဟူသောနော်ယေရှုကလူသားတွေကိုပြောထားတာဖြစ်တယ်တင်တို့သည်တင်တို့၏အဘတီးဟူသောမာနမှအစင်သက်ကြ၏တင်တို့အဘ၏အလိုတို့လိုက်တတ်ကြ၏မာနသည်ရှေးဥစွာမှစ၍လူတက်ကိုတက်တော်သူ၌တစ္ဆာတရားမရှိသောကြောင့်တစ္ဆာတရား၌မတည်မနေသူသည်မုသာစကားကိုပြောသောအခါမိမိပကတိအတိုင်းပြော၏မုသာစကား၌ကျင်လည်တော်သူဖြစ်၏မုသာ၏ဘလည်းဖြစ်၏ရောစာတန်ကလိမ်လည်ခြင်းလှည့်ဖျားခြင်းနော်ဒီမာနတွေကြောင့်ဒီအရာတွေအလုံးဖြစ်တာဖြစ်တယ်ဆိုတော့ကျွန်တော်တို့အတ္တတာကိုဒီသူ့ရဲ့လှည့်ဖျားခြင်းကြောင့်အလုံးကအပြစ်ထဲရောက်ရှိတာဖြစ်တယ်အဖြစ်ထဲကိုရောက်ရှိတဲ့အတွက်ကြောင့်ယောဟန်ခန်းကြီး6ပိုင်းငယ်26ထဲမှာ23ထဲမှာပေါ့နော်ယောဟန်ခန်းကြီး6ပိုင်းငယ်23ထဲမှာကျွန်တော်ဖတ်တဲ့အခါမှာဘုရားသခင်ပေးတော်မူသောဆုကျေးဇူးတော်ကငါတို့ယေရှုခရစ်အဖြစ်ထာဝရအသက်ပေးသည်ဆိုပြီးတော့မှကျမ်းစာကဖော်ပြထားတယ်နော်အပြစ်အခါကတေခြင်းဒီအပြစ်ကြောင့်နော်ကျမတို့အားလုံးတေခြင်းကိုရောက်ရှိတာဖြစ်တယ်ပြီးတော့ဒီတေခြင်းကခန္ဓာတေခြင်းပဲမဟုတ်ဘူးနော်ဝိညာဉ်တေခြင်းလည်းဖြစ်တယ်လို့ခန္ဓာတေခြင်းလည်းဖြစ်တယ်ဆိုတော့ဒီအရာတွေကိုဘယ်သူကတည်ဆောင်လာလဲဆိုတော့နော်ကျမတို့စာတန်ရဲ့လက်ဖြာခြင်းစာတန်ရဲ့ပြည့်ညတ်ကြောင့်ကျမတို့ဒီအရာအားလုံးကျမတို့ရောက်ရှိလာတာဖြစ်တယ်ဆိုတော့ဒီတေခြင်းကခန္ဓာတေခြင်းပဲမဟုတ်ဘူးကျမတို့လူသားတွေတေတဲ့အခါမှာဘာမှမသိတော့ဘူးဒါပေမဲ့ဒီတေခြင်းကခန္ဓာတေခြင်းပဲမဟုတ်ဘူးဝိညာဉ်တေခြင်းဖြစ်တယ်ထာဝရတေခြင်းဖြစ်တယ်ဒီဝိညာဉ်တေခြင်းဆိုတာကကျမလူမှာခန္ဓာမှာနော်လူတစ်ယောက်မှာခန္ဓာဝိညာဉ်ရှိတယ်ဝိညာဉ်ထွက်သွားတဲ့အခါမှာကျမတို့မှာအသက်မရှိတော့ဘူးတော့ဒီအသက်ရှိဖို့အတွက်ကျမတို့ခန္ဓာနဲ့ဝိညာဉ်နဲ့ပေါင်းစပ်မှတာလူဆိုတာဖြစ်ပေါ်လာဖြစ်တယ်ဆိုတော့ဒီဝိညာဉ်ကခန္ဓာနဲ့ဝေးကွာသွားတဲ့အခါမှာအသက်ဆိုတာရှိလာမှာမဟုတ်တော့ဘူးဆိုတော့ဒီအသက်ကဒီဝိညာဉ်ဆိုတဲ့အရာကထာဝရအရာဖြစ်တယ်ခန္ဓာကကြတော့ခဏတာပဲအလွန်ဆုံးနေအသက်100လောက်ပဲနေဆိုတော့ဒီဝိညာဉ်ကဘုရားသခင်ရဲ့ဖန်ဆင်းထားတဲ့ဘုရားသခင်ရဲ့ပုံရိပ်ဖြစ်တဲ့အတွက်ကြောင့်အမြဲတမ်းတည်ရှိတဲ့အတွက်ကြောင့်နော်ဒီ
ခန္ဓာတည်ခြင်းမကဘူးဝိညာဉ်တည်ခြင်းမှာကျမတို့ကရရှိလာတာဖြစ်တယ်အဲ့ဒါကဘသူရဲ့လုပ်ရလဲဆိုတော့စာတန်ရဲ့လင်ငယ်လက်ဖြာခြင်းလုပ်ရဖြစ်တယ်သူကသူတစ်ပါးကိုခိုးမယ်ဖြတ်မယ်နော်တတ်မယ်ဖြတ်စည်းမယ်အဲ့ဒါကသူ့ရဲ့အလုပ်ရဖြစ်တယ်အကယ်၍အတ္တမှာဒီအရာတွေကိုလုပ်နေဆိုရင်အဲ့ဒါကဘုရားပုံရိပ်ကိုစောင့်တာမဟုတ်တော့ဘူးလင်ငယ်လက်ဖြာခြင်းနော်သူတစ်ပါးကိုမနာလိုခြင်းသူတစ်ပါးအပေါ်မှာနော်မကောင်းသောအကြံထားခြင်းသူတစ်ပါးကိုဖြတ်စည်းခြင်းတက်ဖြတ်ခြင်းအဲ့အရာတွေကစာသင်အလုပ်ရဖြစ်တယ်ဆိုတော့ကျမတို့ကဘုရားသားဖြစ်တဲ့လူတိုင်းအားလုံးကဒီအရာကိုလုပ်ရမှာမဟုတ်ဘူးနော်အဲကြောင့်စာသင်ရဲ့လက်ဖြာမှုအောက်မှာကျမတို့မကြရောက်အောင်ကိုဘုရားရဲ့သားဖြစ်တည်အားလျော်စွာကျွန်တော်ထိန်းသိမ်းရမယ်နော်တတိထားရမယ်စာသင်ကချင်းသိလိုမျိုးပဲနော်ဘယ်အချိန်မှာတားကောင်တွေကိုဖမ်းရမလဲဆိုပြီးတော့ကုတ်နေပြီးတော့မှတကယ်ဝုန်းတုံဝိုင်းတိုင်းနဲ့နော်တက်ဖြတ်ဖို့ရ ready စင်တက်ဖြစ်နေတာဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ဘက်ကလည်းအမြဲတမ်း ready ဖြစ်နေရမယ်ဘယ်အချိန်မှလာမလဲစစ်တိုက်တဲ့အခါမှာရန်သူတွေကအဲ့နော်3နိုင်မှလာမှာပါ4နိုင်မှလာမှာပါဆိုတော့မရှိဘူးအမြဲတမ်းနော်အစင်တင်ဖြစ်နေရမယ်အဲ့လိုပဲကျွန်တော်တို့အတ္တမှာလဲစစ်သားတွေကဲ့သို့အစင်တင်ဖြစ်တဲ့ကဲကျွန်တော်တို့ခရိယန်အတ္တမှာလဲအမြဲတမ်းနော်ဖရားရဲ့နှုတ်ကပတ်တော်နဲ့လိုက်လျှောက်ပြီးတော့အမြဲ ready ဖြစ်နေဖို့ရန်အတွက်ကျွန်တော်တို့ကျမ်းစာကများစွာနော်ဖော်ပြထားတယ်။ဘာကြောင့်ဒီအရာတွေကိုအမြဲတမ်း ready ဖြစ်အောင်ကျွန်တော်တို့ကိုကျမ်းစာဖော်ပြထားလဲဆိုတော့စာမာယွန်းတော်တုန်တင်ခြင်းတွေအခုခေတ်မှာဆိုရင်ပိုဆိုးတယ်။မာယွန်းတော်တုန်တင်ခြင်းတွေနော်တကယ်အသင်းတော်မှာချမ်းသာခြင်းတွေနော်ကျမ်းမာခြင်းတွေအကြောင်းပဲသင်ကြားတယ်။ဧဝံဂေလိတကယ်လေးနဲ့တဲ့နှုတ်ကပတ်တော်ကိုသင်ကြားတဲ့အသင်းတော်တွေဆိုတာကနဲတဲ့နဲလာတာဖြစ်တယ်။ဆိုတော့ကျွန်တော်တို့သိရမယ့်အရာတစ်ခုကနော်ဒီအရာတွေထဲမှာဒီမာယွန်းတော်စာတန်ရဲ့ဥဆောင်မှုအောက်မှာရောက်ရှိတဲ့နော်ခရိယန်တိုင်းလည်းကောင်းကင်နိုင်ငံရောက်မှာမဟုတ်ဘူးဆိုတော့အဲ့အရာတွေကနေပြီးတော့မှကင်ဝေးအောင်မာယွန်းတော်ဆရာသမားတွေရဲ့နော်တွင်တင်ကြားခြင်းတွေကိုသိအောင်ဘယ်ကအမှန်လဲဘယ်ကအမှားလဲဆိုတော့သိအောင်ကျွန်တော်တို့ဘက်ကကိုကာကွယ်ဖို့လိုအပ်တယ်အိဖတ်ခန်းကြီး6ပိုက်ငယ်အိဖတ်အခန်းကြီး6ထဲမှာဘုရားသခင်ရဲ့လက်နက်တော်နော်ဘုရားသခင်ပြင်ဆင်ပေးတဲ့လက်နက်စုံကိုဝတ်ဆင်ရမယ်ဆိုပြီးတော့မှအိဖတ်အခန်းကြီး6အပိုက်ငယ်7ကနေပြီးတော့မှ7ထဲမှာကျွန်တော်တို့ကဘာနဲ့စိုင်ပြန်တက်လိုက်ရလဲအဲ့လိုမျိုးတိုက်ခိုက်နိုင်ဖို့ရင်ဆိုကျွန်တော်တို့မှာဘာရှိရမလဲဆိုရဘူးအိဖတ်အခန်းကြီး6ပိုက်ငယ်7ထဲမှာကျွန်တော်တို့ဖော်ပြထားတယ်အကြောင်းမူကားငါတို့ဒီအသွေးသားရှိသောရန်သူတို့နှင့်စိုင်ပြန်တက်လန်ရကြသည်မဟုတ်အထွတ်မြတ်တို့နှင့်၎င်းအာနာဆက်တို့နှင့်၎င်းလောကီမောင်မိုင်း၌အစိုးတရားပြုလုပ်သောမင်းတို့နှင့်၎င်းမုန်းကောင်းကင်၌နေသောနတ်ဆိုးတို့နှင့်၎င်းစိုင်ပြန်တိုက်လန်ရကြ၏ထို့ကြောင့်ခဲရင်ဆိုးရုပ်သောနေ့ရက်ကာလ၌စီးသားနိုင်သည်ဖြင့်ကိစ္စအလုံးစုံတို့ကိုပြီးစီး၍ခံရနိုင်တဲ့အကြောင်းဖယားသခင်ပြင်ဆင်ပေးတော်မူသောလက်နက်စုံကိုယူဆောင်ကြလော့တစ္ဆာတည်ဟူသောခပန်းကိုစီးလျက်ဖြောင့်မတ်ခြင်းပါရမီတည်ဟူသောရင်အုပ်တစားကိုဝတ်ဆင်လျက်ညီသက်ချင်းနှင့်ရှင်သောဧဝံဂေလိတရားကိုဟောပြောအပ်သောငါပြင်ဆင်သောအဖြစ်တည်ဟူသောခြေစွပ်ကိုဆွလျက်ခံရကြလော့မာနပိခတ်သောမိဆက်လက်နက်ကိုကာတတ်နိုင်သောယုံကြည်ခြင်းတည်ဟူသောလွားကိုလည်းခတ်သိမ်းသောလက်နက်တို့အပေါ်မှာထက်စီ၍ယူဆောင်ကြလော့ကဲတင်ခြင်းတည်ဟူသောတန်ခမောက်လုံးကို၎င်းဖျားသခင်နှုတ်ကပတ်တော်တည်ဟူသောဝိညာဉ်တော်ဤဓာတ်ကို၎င်းယူကြလော့ကာလအစဉ်နှလုံးပါလျက်ဆုတောင်းပတနာပြုခြင်းအမျိုးမျိုးတို့ဖြင့်ဆုတောင်းကြလော့ထို့တို့ဆုတောင်းခြင်းအဖြစ်ထို့တို့ဆုတောင်းခြင်းကအာမလျော့ပဲလျက်ငါမဆိုင်တန်ရှင်းသူအပေါင်းတို့ကိုဆုတောင်းလျက်စောင့်ရှောက်ကြလော့ဆိုပြီးတော့မှဖျားသခင်ရဲ့လက်နဲ့ဆုံးကိုကျွန်တော်တို့ယူတင်ဝတ်ဆောင်ဖို့လိုအပ်တယ်ဒီမာနကိုတိုက်ခိုက်ဖို့ရန်အတွက်ဘုရားသခင်ပြင်ဆင်ပေးထားလက်နဲ့ဆုံးကျွန်တော်တို့တက်တာမှာမိုးစင်မှုဆိုရင်ဘယ်တော့မှနော်စာတန်ကိုအနိုင်ရရှိမှာမဟုတ်ဘူးစာတန်ကနီးမျိုးစုံတုံးတယ်တင်းနဲ့ကျွန်တော်နော်ဒီအားနဲ့ချက်တွေကိုအထူးသဖြင့်အားနဲ့ချက်တွေကိုကြည့်ပြီးမှသူကဒီအားနဲ့ချက်ပေါ်မှာသူအလုပ်လုပ်တာဖြစ်တယ်ကျွန်တော်တို့အားသာချက်ပေါ်မှာအလုပ်လုပ်တာမဟုတ်ဘူးအားသာချက်ပေါ်မှာအလုပ်လုပ်တယ်ဆိုရင်သူကနော်နိုင်မှာမဟုတ်တော့ဘူးအဲကြောင့်မလို့ကနီးမျိုးစုံလောကအရာတွေနီးမျိုးစုံကိုအသုံးပြီးတော့မှတင်းနဲ့ကျွန်တော်ဖျားတခင်နဲ့ဝေးကွာအောင်အပြစ်ထဲကိုကြာရှိရအောင်နော်တကယ်တော့အပြစ်ကကျမတို့မှာရှိပြီးသားဖြစ်တယ်အဲ့ဒါအပြင်ဖျားတခင်နဲ့ဝေးကွာအောင်ဖျားတခင်ကိုမသိအောင်ဘုရားသခင်ရဲ့ဆန့်ကျင်ဘုရားသခင်ကိုဆန့်ကျင်တဲ့အပြစ်တွေကိုကျွန်တော်တို့ကိုလှုပ်ဖို့ရန်အတွက်နီးမျိုးစုံနဲ့နော်
အလုတ်ကိုအရန်နေညမပြတ်အရန်ကိုစူးစမ်းနေတဲ့အထူးဖြစ်တယ်အဲ့လိုပဲကျွန်တော်တို့တက်တာမှာလေဖျားသခင်နှုတ်ကပတ်တော်နဲ့စာတန်အလုတ်စူးစမ်းတကယ်တော့ခိုးမယ်ဖြတ်မယ်နော်ကိုယ်မဲ့တတ်မယ်ဖြစ်စည်းမယ်ဆိုတော့နော်သူ့ရဲ့အလုတ်၃ချက်ကိုစူးစမ်းနေတကယ်တော့ကျွန်တော်တို့တက်တာမှာလေဖျားရဲ့နှုတ်ကပတ်တော်နဲ့ကန့်ညီဖို့ရန်အတွက်စူးစမ်းရမှာဖြစ်တယ်ဒီစာတန်ကိုတိုက်လန်နိုင်ဖို့ရန်အတွက်ဖျားသခင်ပြင်ဆင်ပေးတယ်လက်နဲ့ဆောင်ကိုကျွန်တော်တက်တာမှာတကယ်တော့တင်းအတက်တာမှာဒီလက်နဲ့ဆောင်ဝတ်ဆင်ပြီးတော့မှအနိုင်တိုက်ယူရမှာဖြစ်တယ်ခုခေတ်မှာဆိုရင်စီယာတွေအများကြီးရှိတယ်နော်အသင်းတော်တွေအများကြီးရှိတယ်ဒါပေမဲ့သူတို့ရဲ့တင်ကြားမှုတွေကဘုရားရဲ့နှုတ်ကပတ်တော်နဲ့ကိုက်ညီလားမကိုက်ညီလားဆိုတော့ကိုယ့်ဘက်ကလည်းသိဖို့လိုရတယ်သူတို့တင်တာကြီးပဲနားထောင်ဖို့မဟုတ်ဘူးနော်ကျန်းစာထဲမှာ variant လို့ခေါ်တဲ့ဒီကကျန်းစာကိုသူတို့လေ့လာတဲ့သူတွေရှိတယ်သူတို့ကရှင်ပေါလုတို့နော်တကယ်ဘုရားသခင်သုံးတော်ခံတဲ့စကားကိုနားထောင်တာယုံတယ်မကောက်ဘူးသူတို့ကိုယ်တိုင်ကျန်းစာကိုဖတ်ပြီးတော့မှလေ့လာတယ်မှန်လားမှားလားဆရာတွေပြောတာမှန်လားမှားလားဆိုတော့သူတို့ကိုယ်တိုင်ကျန်းစာကိုဖတ်ပြီးတော့မှကျန်းစာရဲ့ပြောတဲ့အတိုင်းဒီဆရာရဲ့ပြောတဲ့အတိုင်းဆရာရဲ့ပြောတာနဲ့ဒီဘုရားသခင်နှုတ်ဘတ်တော့ပြောတာကိုက်ညီမှုရှိလားမရှိလားဆိုတာကိုသူတို့ကိုယ်တိုင်လေ့လာတယ်ဆင်ခြင်တယ်သုံးသပ်တယ်အဲ့လိုပဲတင်နဲ့ကျွန်တော်သိတာမှာဘုရားသခင်နှုတ်ကပတ်တော်ကိုဆင်ခြင်တတ်ဖို့ရဖြစ်တယ်ကျွန်မပြောတာကြီးပဲယုံဖို့မဟုတ်ဘူးနော်တင်တတ်တာမှာတင်ကိုယ်တိုင်ဘုရားရဲ့နှုတ်ကပတ်တော်ကျွန်မပြောတဲ့အရာနဲ့နှုတ်ကပတ်တော်နဲ့ညီလားမညီလားဆိုတာတင်ကိုယ်တိုင်ဆန်းစစ်ရမှာဖြစ်တယ်နော်ဆိုတော့ကိုကျွန်မလည်းအဲ့လိုပဲဆရာတွေပြောတဲ့အရာကိုဘုရားရဲ့နှုတ်ကပတ်တော်ကညီမှုရှိလားမရှိလားကညီမှုရှိရဆိုရင်ယုံကြည်ရမယ်ကညီမှုမရှိဘူးဆိုရင်ပယ်ရမယ်နော်ဟောဒီဟာဆရာဖြစ်လို့ဒါဆရာမဖြစ်လို့ဆိုတဲ့လူကိုကိုးကွယ်ခြင်းမဟုတ်ဘဲနဲ့ဘုရားသခင်ကိုးကွယ်ခြင်းကိုကျွန်မတို့စိတ်ထဲမှာထားရမယ်နံပါတ်1ဘုရားနံပါတ်1အမြဲတမ်းရှိရမယ်နံပါတ်2ကဘုရားသခင်ပေးထားတဲ့သူ့ရဲ့အသုံးတော်ခံရဲ့နှုတ်ကပတ်တော်နော်ကျွန်တော်နားထောင်ရမယ်အဲ့တော့ဒီအရာတွေအပြစ်ရဲ့နော်အပြစ်ဆိုတာကဘုရားရဲ့ပြည့်ညက်ချက်ကိုကျူးလွန်ခြင်းဖြစ်တယ်ဒီပြည့်ညက်ချက်ကဘုရားသခင်ချမှတ်ထားတဲ့အရာကိုနားမထောင်ခြင်းအပြစ်ကျူးလွန်ခြင်းအပြစ်ဖြစ်တယ်နံပါတ်2ချက်ကဒီအပြစ်ကဘယ်ရလာလဲဆိုတော့စာတန်ဆိုတဲ့လူစီဖာဆိုတဲ့နနသားမိုးတောက်ကျရဲ့ဘုရားသခင်နေရာကိုလူယူခြင်းနဲ့နော်ဒီမာနတကယ်နှိမ်ချခြင်းတတ်တာမရှိတော့အရာကြောင့်နော်မာနကြောင့်ဒီအပြစ်ဆိုတာကစာတန်ကအပြစ်ထဲမှာရောက်ရှိပြီးတော့မှဒီစာတန်ရဲ့လက်ဖြာမှုကြောင့်လူသားတွေအားလုံးနဲ့ကျမတို့အားလုံးနဲ့အပြစ်တွေရောက်ရှိလာတာဖြစ်တယ်အဲ့တော့အပြစ်ဆိုတာဘာလဲလို့အခုလူတွေကမေးမှန်ဆိုရင်ကျမတို့ဖြေနိုင်ပြီအပြစ်ဆိုတာကဘုရားသခင်ရဲ့ပြည့်ညက်ချက်နော်တိရောရှင်ယောဟန်ဩရာစာခန်းကြီး3အပိုင်ငယ်4ထဲမှာခုနကကျွန်တော်ဖတ်သွားတယ်နော်အဲ့ဒါကအပြစ်ဆိုတာကကျမ်းစာထဲမှာအပြစ်ကိုဒုစရိုက်လို့လည်းခေါ်တယ်ဟုတ်တယ်နော်ဟုတ်ပြီနော်ဒုစရိုက်နဲ့အပြစ်နဲ့အတူတူပဲဖြစ်တယ် meaning အတူတူပဲဖြစ်တယ်ဆိုတော့တိရောခန်းကြီး3ပိုင်ငယ်4ထဲမှာခုနကကျွန်တော်ဖတ်သွားတယ်တိရောအခန်းကြီး3ပိုင်ငယ်4ထဲမှာဒုစရိုက်ကိုပြုသောသူမိကပြည့်ညတ်တော်ကိုလွန်ကျူးဒုစရိုက်ကိုပြုသောသူဆိုတဲ့တင်နဲ့ကျွန်တော်စာတန်ကဖျားသခင်ပြည့်ညတ်တော်ကိုလွန်ကျူးသောသူတွေဖြစ်တယ်ဒုစရိုက်တွေကနော်ဒီဒုစရိုက်ဆိုတာကိုကျန်စာပြင်လဲပြီးမှရှင်းပြတယ်ဒုစရိုက်တွေကပြည့်ညတ်တော်ကိုလွန်ကျူးခြင်းဖြစ်တယ်ဘုရားသခင်ပြည့်ညတ်တော်ဘုရားသခင်မစားနဲ့မသွားနဲ့မလုံနဲ့ဆိုတဲ့အရာကိုကျူးလွန်ခြင်းအဖြစ်ဖြစ်တယ်အထူးသဖြင့်နားထောင်ခြင်းနားမထောင်ခြင်းအဖြစ်ဘုရားသခင်ငြိမ့်နေဒီမှာပဲနေမြို့ငါဒီမှာတာဝန်ခံထားတယ်ဆိုတဲ့အရာကိုနားမထောင်ဘူးဒီတာဝန်ထပ်ပို့ပြီးမှလိုချင်တယ်ဆိုတော့ဒီပြည့်ညတ်တော်တွေကိုလွန်ကျူးခြင်းကြောင့်နော်စာတန်လည်းအပြစ်ထဲရောက်ရှိပြီးတော့မှကျွန်ုပ်တို့လည်းစာတန်ရဲ့လက်ဖျားမှုအကြောင်းအပြစ်ထဲကိုရောက်ရှိလာတာဖြစ်တယ်ဘုရားသခင်ပြည့်ညတ်ထားတဲ့မစားနဲ့ဆိုတဲ့အတီးကိုဘုရားရဲ့စကားကိုနားထောင်ခြင်းထက်စာတန်ရဲ့စကားကိုနားထောင်မိတဲ့အခါမှာဒီပြည့်ညတ်တော်တွေကိုကျွန်တော်လွန်ကျူးမိတာဖြစ်တယ်ဆိုတော့ဒီအရာကအပြစ်ရဲ့အခြေခံဖြစ်တယ်ဆိုတော့အပြစ်ရဲ့ဖခင်ကအာရန်နဲ့ဧဝမဟုတ်ဘူးလူစီဖာလို့ခေါ်တဲ့နတ်နဲ့သားမိုးတောက်ကျဲကကောင်းကင်ပေါ်မှာဘုရားသခင်ပေးထားတဲ့ယာထုကိုမလိုချင်ဘဲနဲ့ဘုရားသခင်ရဲ့ယာထုကိုလိုချင်တဲ့အပြစ်ကြောင့်ဘုရားသခင်သူ့ကောင်းကင်နဲ့နင်းချပြီးတော့မှနော်စာတန်ဆိုတဲ့နာမည်ကိုရရှိလာတာဖြစ်တယ်ဆိုတော့စာတန်ကတကယ်တော့နော်အရင်ကဆိုရင်သူကကောင်းကင်တမန်ရဲ့ခေါင်းဆောင်တူဖြစ်တယ်ဘုရားသခင်ရဲ့တကယ်ယုံကြည်ရတော့ကောင်းကင်တမန်ဖြစ်တယ်တိုးတော်ညာလည်းပဲသူကဘုရားသခင်ကိုနော်မယိုတင်မလေးစားဘူးဘုရားသခင်နေရာကိုလိုချင်တဲ့အတွက်ကြောင့်ဘုရားသခင်သူ့ကိုနှင်ထုတ်ရတာဖြစ်တယ်ဆိုတော့ဒီအပြစ်က
နော်တင်းနဲ့ကျွန်တော်မှလည်းရှိတယ်တို့ကောင်ညာလည်းပဲယေရှုခရစ်အပြင်ကျွန်တော်တို့အပြစ်တွေအားလုံးစီကြောခွင့်ရရှိတဲ့အတွက်ကြောင့်ဘုရားသခင်ပြင်ဆင်ပေးတဲ့ကျွန်တော်တို့ကအပြစ်သားမဟုတ်တော့ဘူးနော်ယေရှုခရစ်တော်ကိုတင်းသက်တာမှာအသက်တင်ကဲတင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတော့မှဒီကဘုရားသခင်ရဲ့ယေရှုခရစ်တော်ကဘုရားသခင်အသားတော်ဖြစ်ပါတယ်ဆိုတဲ့အရာကိုနှုတ်နဲ့ဝန်ခံပြီးတော့မှစိတ်နှလုံးအကျွမ်းမှာယုံကြည်လက်ခံမယ်ဆိုရင်ဒီကစာတန်သားမဟုတ်တော့ဘူးအပြစ်သားမဟုတ်တော့ဘူးဘာဖြစ်သွားပြီလဲဘုရားသခင်သားဖြစ်သွားဘုရားသခင်သားဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘုရားသခင်ပြင်ဆင်ပေးတဲ့လက်နက်စုံကိုဝတ်ဆင်ရမယ်ဒီလက်နက်စုံကိုမဝတ်ဆင်ဘူးဆိုရင်ကျွန်တော်စာတန်ရဲ့လက်ဖြားမှုထဲမှာကျွန်တော်ရောက်ရှိနေတုံးမှာဖြစ်တယ်ရောက်ရှိနေမှာပဲဖြစ်တယ်ဆိုတော့ဒီအရာတွေကိုတိုက်လန်နိုင်ဖို့ရန်အတွက်အေးဘက်ခန်းကြီး6ပိုက်ငယ်စနစ်ကနေပြီးမှစက်ခွန်ထဲမှာဖော်ပြထားတဲ့အတိုင်းဘုရားသခင်ပြင်ဆင်ပေးထားတဲ့လက်နက်စုံကိုကျွန်တော်ဝတ်ဆင်ဖို့ရန်အတွက်ဒီလောက်နဲ့တိုက်တွန်းအားပေးခြင်းနဲ့ကျွန်တော်တော်သူရောက်စီတယ်မလို့ဘုရားသခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့ဘုရားဖျားကိုရရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါကျွန်တော်တို့ကိုအပြစ်ဆိုတဲ့အရာအပြစ်ကဘယ်ရလာလဲဆိုတဲ့အရာကိုတဖန်နှုတ်ကပတ်တော်နဲ့အညီကျွန်တော်တို့ကိုနားလည်စေတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါကိုရောဒီဈာနာတော်သူထဲ၌နားမလဲတော်သူများကိုရရှင်နှုတ်ကပတ်တော်များကိုကိုရရှင်မတိနိုင်တော်သူများကိုလည်းကိုရရှင်တို့အပေါ်မှာဉာဏ်ပညာများပေးတော်မူလျက်ကိုရရှင်နဲ့နဲတော်အရာများဖွင့်ဟတော်မူပါကိုရှင်ကျွန်တော်တို့အစီအစဉ်စလဲဆုံးထိအတူပါရှိတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါ၏လာမယ့်အချိန်တိုင်းလုံးစုံမှာလည်းကျွန်တော်တို့အတူပါရှိတော်မူပါကိုရှင်ကျွန်တော်တို့အပြစ်တစ်ခုစီတန်းကိုခွင့်လွှတ်ပေးတော်မူလျက်လာမယ့်ပတ်များမှာလည်းဤကဲ့သို့ကိုရှင်တို့ကပတ်တော်များကိုလေ့လာသင်ကြားတော်ခွင့်ပေးသနာတော်မူပါကျွန်တော်တို့အသက်တာကိုကိုရှင်လက်ဝဲတော်အနံပါ၏ယေရှုနာမအဖင်အရာလုံးစုံတို့ကိုစက္ကပ်ဆုတောင်းအနံကြပါ၏အာမင်